โอเคซีนตัวเย่ชิปเปอร์จะมีอารมณ์ไหมมิงลาบ้างในเพจสมบัติเนี่ยมิงลาบ้างมั้งไงมิงลาคุณลงมาไม่ถึงตัวเราดีลงเนี่ยน้องกูมาตัวก็ลงซีนจียังซีนดีเนี่ยที่ว่ากูลองตัวอายุไม่ยาวตัวเบาๆละเจ้าพี่บอกมาตัวก้าตัวก้าเหรอมาสู้ป่ะ GM มาสู้มาสู้ GM มาสู้ป่ะเย็นมาสู้เย็นมวยนี่ป่ะ Happy birthday มวยนี่มาไม่เช่นแม่ท้าวถ้าทุกคนเนี่ยด้วยจ้าทุกชิ้นเนี่ยหนาวมาขายลงเลยลงว่าจะมาเบียร์ท้าวตุลงว่ามาตีอยู่ดีนี่ป้าสู้ดีเนี่ยว้าวโอ้ยว้าวไม่ช่วยเลยบาลาบีอาโยล่าสบายจ้ะโอเคเลยเลยก่อนเนี่ยจะทําไปได้จะทําให้ได้มั้ยครับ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 อาศัยนาการโจบี้ได้ลูกไปจังหวะนี้เนาะครับไม่ต้องไม่ได้ว่าตึกดอมไม่ได้ผู้นั้นไม่ไม่เนี่ยดิไม่ซ้ายเส้นหาแล้วสรเจ้าญาบ่ขานากบาสรเลยฮะขานากบาสรไอ้ตะเก้บาเว้ยตะเก้ขานาได้กบาบาเว้ยโอเคโอเคไลฟ์ကိုချီချွာပေးနေတဲ့ပြည်သူများအားလုံးပဲကိုကြီးကျမကြီးစိတ်ကျမကြီးနဲ့ပြည်သူမစီလို့ဥစွာပြမနှုတ်ခွန်းချွေကာရပြောပါတယ်ကျွန်တော်ကြောထောက်မှာမင်းငယ်နေဆက်ပေးပါဦးမင်းငယ်နေတာဒါတဲစုခိုင်ပါရှင်ไลค์ and share လုပ်ရုံနဲ့အဲသိန်းပေါင်း 1,000 ပေါ့ကန်တူးရှင်ရွေးချယ်ပွဲရဲ့ပထမဦးဆုံးသောသိန်း100ကန်တူးရှင်ပေါ်ထွက်လာဟုတ်ကဲ့ဟာအလီယာဟုတ်ကဲ့မြန်မာလေးတဲတုံတော့ဖန်တော့ဗန်တဲ့တော့ပြခေါ်ပါရခင်ဗျာတော့ပါရမနေ့တော့ဟုတ်ပြပါရခင်ဗျာအဲဒါပထမဦးဆုံးအနေနဲ့ဝယ်ပင်းနေဝယ်ပင်းနေပုံရမှာအခမဲ့ပေါ့နော်တိတာနှောက်ကြသွားတယ်အခုလုံးလို့ရတယ်တော့ဗန်ပြရောက်တော့အဲ့တော့ချက်သိန်းပေါင်း100ပေါ့နော်ဒါပထမဦးဆုံးချက်သိန်းပေါင်း100ပြရရှင်မောင်ငယ်စဉ်းစားရဲ့70သိန်း100ရောက်ပြီလေဆိုင်ဘက်ကနေ100ကုန်ပါတော့အဲတူးတဲ့ဟိုထထိုက်တဲ့နယ်လေး100ပြီလေအဲ100ကုန်တာကုန်တာချင်းအကျူဆိုလို့ရှိရင်ဒါအလူလေးလေးဖြစ်မြောက်သွားအောင်နောက်ထထိုက်တဲ့နယ်လေးလေးဖြစ်သွားအောင်အဲဒီခေတ်မှာသိန်း100ဆိုတာလေစီးပွားရေးတည်သာလုပ်ငန်းလေးတစ်ခုထူထောင်လုပ်ရတယ်ဆိုတော့လေအဲ့လိုမျိုးလေးဖြစ်စေချင်လို့ပါဘာမှဝယ်ယူစရာမလိုဘဲနဲ့ပါအခမဲ့ဒါချက်သိန်းပေါင်း100ဒါကန်ဆယ်မဲ့ဟိုဒါရွေးချယ်ခဲ့တယ်ပေါ့နော်ရွေးချယ်တဲ့သူဒါအခုခေါ်ယူချင်းမြင်ပြီလား Congratulations ပါ။ဆုံးပါရဲ့။ဆက်လက်ပြီးများများဆက်ရှယ်ပေးပါဦး။စိတ်လုံးလေးနာပါ။နာစိတ်လုံးလေးတက်တင်တော့ဟာတို့ရပါလေဗျာ။ဟုတ်ရောတာဘလူကန်ဆယ်မဲ့ဆိုရှင်တစ်ခါမှကတော့မကောင်းဘူးအခုတောင်းလဲရမယ်လို့လည်းမထင်ခင်ပြောလို့မရဘူးလေ။အဲ့ရမယ်ဆိုတော့ဒီရောတော်တော်ကြီးဝမ်းသာတယ်ရော။ဟုတ်ပါရဲ့ဟုတ်ကဲ့ဟုတ်ကဲ့ပေါ့ဒါတော့ကျွန်တော်ကိုရှယ်ထားရှယ်ထားပါမယ်ဒီငွေချင်းလို့ဆိုတော့ invite လုပ်ထားတယ်ဟုတ်စေတနာပဲကိုရှယ်ပေးခဲ့စေတနာပဲဟုတ်ကဲ့ဝိုင်းရောပေးဈေးလေးဝိုင်းအောင်ပေးတယ်ရော app ပေါ့ဟုတ်ကဲ့ကြာရဲ့ကြာရဲ့အခုစူးရတဲ့တရားနဲ့ဝယ်သွားမှာဝယ်လို့ရှိတယ်ဟုတ်ကျေးဇူးတင်ပါတယ်ရောလို့အယူရလေးလို့ကိုရှိတာကိုလို့ကြောင်းမှာတန်းတော့ဩပျော်စရာကြီးခေါင်းလိုက်တာခေါင်းမှာဟုတ်ကျေးဇူးတင်ပါတယ်ကျေးဇူးပါနှစ်ခုလုံးကြည့်ပြပါတယ်ခုနောက်ဆုံးကိုနေမနဲ့ကိုတွေ့ထားတဲ့ဟာလို့ကြည့်ပြကျွန်တော်အဲ့မှာအမအောင်ခုနောက်တော့ပြောသေးတယ်ကျွန်တော်မင်းသမီးတစ်တင်တာလို့မငယ်ဘူးလို့ဟောပြီးတော့မှမငယ်ကဘိုင်ရှင်မန်းတည်တာလို့ကျွန်တော်အဲ့လိုမျိုးခုနောက်အမအောင်ချီးကျူးနေတာတော်တော်လာတယ်လေတော့မငယ်ပြီးတော့ကျွန်တော်ခုနသိရတာဗောနော်ဒီစိန်အဂရီမှာသိရတာကဟိုလက်လီဝယ်လေလက်ကားစီးပေးရယ်လက်ကားဝယ်လေလက်ကားစီးနေရတယ်ဆိုရယ်လေဟိုထူးကြတယ်လေနော်ဟိုဒီကြောင်းပုံရောင်းလေးရဲ့ဒီ strategy လေးကထူးခြားတယ်ပေါ့နော်ပြီးလို့ရှိရင်ဟိုပြန်ရောင်းရင်အမြတ်ပြန်ရတယ်ဆိုတော့အားရစရာကြီးလေနော်ထဲလေးလေးဝင့်မှာပေါ့ကျွန်တော်သာဆိုလို့ရှိရင်တော့လဲလဲမြက်တရားမြက်တရားလားဟုတ်ဟုတ်ဟုတ်ဒီတစ်နှစ်လုံးအတွက်ပေါ့ဒီတစ်နှစ်လုံးအဲဒီတစ်နှစ်လုံးအောင်မမငယ်တော့နှစ်အဲကောက်တစ်ခေါက်တစ်ခေါက်တော့အဲ့လိုကြီးချင်းမြက်ဟုတ်ကဲ့ပါဟုတ်အဲ့ဆိုအခွင့်အရေးအများကြီးရမှာပေါ့အခွင့်အရေးအများကြီးရမြမြဝယ်ရမြမြဝ
ွယ်ထားတဲ့သူကတော့မိများ chance ပိုများတယ်ဆိုပေမဲ့လေသရုပ်ထားအချိန်များစုချင်းမြင့်ပြီးပွဲတော့ကအခြေလက်ဆိုတကွင်းနဲ့ဝယ်တော့ပြီးတော့တိတ်တရားပါဟုတ်ကဲ့ဟုတ်ကဲ့เนาะဟုတ်ကဲ့ဟာအဲ့တော့ပထမဦးဆုံးပထမဆုံးတော့ချင်းမြင့်တဲ့သူကိုသိခဲ့တာဟုတ်ကဲ့ဒီမှာဆုံးချင်းမြင့်တဲ့သူကအဲ7350ကန်ချူသွားရဲ့မမနွေနွေကျော်ပတိန်မျိုးอ่ะရှင်ဖြစ်ပါသေးတယ်စီးပွားရေးလုပ်ငန်းတွေလည်းဆောက်တဲ့တပူတူပါပါစေဟုတ်ဟုတ်တော့ပွင့်လင်းဖြစ်ပါသေးတယ်ဖြစ်ပါသေးတယ်ဒီကြည့်တင်ပါတယ်ဟုတ်ကြည့်တင်ပါတယ်မမမကြည့်တော့ဘူးလားခွဲယူလိုက်ပါခွဲယူလိုက်ပါဒီကြည့်တင်ပါတယ်ခွဲယူပါတယ်အခုလိုမျိုးအခုလိုစုချင်းမြင့်ခံရမှုပေါ်ပါလေဘာသာစကားလေးတည်ကြပါဟုတ်ကဲ့ပါဟောကန်ဆမ်းနာကန်ထူးတယ်ပေါ့နော်ဒါကမြင်ရတဲ့ကန်တရားဖြစ်တဲ့အကြောင်းကိုအာကြော်ရှင်ပါတယ်အများကြီး thank you ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါဆင်ကြီးဒီထက်များကြီးအများကြီးအောင်ပါပါစေအာဒီလိုစိတ်နေစိတ်ထားနဲ့နေပေါ့နော်ကစတမာပေါ်ထားတဲ့စိတ်နေစိတ်ထားနဲ့အခုမြင်လိုက်ရတယ်ဝန်ထမ်းပေါ်မှာထားတဲ့စိတ်နေစိတ်ထားနဲ့ဟိုခံစားမိတဲ့ကတော့ဒေဇာဘောက်ကိုဒီထက်အစာပေါင်းများစွာအောင်ပါကျမတို့လည်းဒီပါရီကိုဆက်တဲ့ဘုတို့ပါပါစီလို့တော့ဗာယာကြီးလည်းဖြစ်ပါစီဆီရဆူတန်ဖြစ်ပါကဇမင်းနိုင်ဆရာမလို့ပဲနဲ့တိတ်300ဆူရပါစီလို့ပြောတာတောင်းပေးပါဟုတ်ကဲ့ပါဟုတ်အခုလိုမျိုးပေါ့နော်ဟိုကန်ဆမ်းမဲလောက်တာအထူးထူးခြားခြားလေးတစ်ခုဖြစ်တယ်ဝယ်သူအပြင်မဝယ်ဘဲနဲ့ share တာတော့ like တာတော့ top fan ဖြစ်အောင်လည်းရတယ်ဆိုတော့မငယ်တို့ရဲ့စေတနာကိုလည်းတွေးရတယ်ပေါ့နော်အမတန်မှလည်းဒါ CSR program တစ်ခုလိုတော့ဖြစ်သေးတယ်ပေါ့နော်ခုနမငယ်ပြောသလိုပဲအဲသူဒီကန်ထူးချင်းလေးလေးကပေါက်သွားမယ်ဆိုလို့ရှိရင်သူအသေးစား business လေးတစ်ခုတော့လုပ်လို့ရတယ်လိုင်းတာတစ်ခုတည်းဆိုတော့သူ့အစား one PT ဖြစ်ရတယ်မငယ်တို့အစားလည်းတကယ်ကို PT တကယ်ကိုဖြစ်ရပါတယ်ပေါ့နော်အဒီတက်မကလည်းအောင်မြင်အောင်မှာတည်တယ်ဒီတက်ကတော့တကယ်တိုးတက်အောင်မှာရောင်းကောင်းမှာဆိုတော့မြင်နေရပါတယ်ဟုတ်ကဲ့အဲဆိုမှနောက်တစ်ခုဟုတ်နောက်ထပ်တူရှိပါသေးတယ်။ကျက်သိန်းပေါင်း50ကန်တူရှင်ပေါ့နော်။ကန်တူရှင်ဟုတ်။မခင်နေမမခင်နေဦး။ဟုတ်။ခင်နေကြွားရောက်ပြီပါရှင်။ကန်တူရှင်မခင်နေကိုဖိတ်ခေါ်ပါရခင်ဗျာ။ကောင်းပြီပါရဲ့အမ Congratulations ပါနော်။ဒီမှာလည်းရန်ဝန်းတာပါလေ။ဟုတ်။ဒါဆိုတော့ဒီ anniversary မှာလည်းတာဝယ်ပေးတာလေ။အဲ့ဒီနေရာကြီးလို့သူပေါက်သွားတာ။ဟုတ်။ဟုတ်။အဲ့ဒါလေးတခုအဲဒီကမှလူ30နေရတဲ့ညောင်းမွေးလေးအာမွေးလေးဟုတ်ပါတယ်ကန်တူရည်နေနော်တူတူချာချာတူတူချာချာနေလေးရအောင်နော်အမတ်တရားနေလေးထပ်ဖြစ်သွားတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အာဒီထက်ကတူတူပါစနော်အဲ့ဒါဆိုတော့ဟုတ်ကဲ့ဆင်းနေပြပါဆိုတော့ဟုတ်ကဲ့ဒီထက်ကအများကြီးဝေယူအားပေးနိုင်ပါစေဆုံးယူပါရဗျာအဒီရမကစားတဲ့ဘူတို့ပွားပါစေရတနာကြီးလည်းဒီရေလာဝင်ပါစေအခန်းအနာလေးနဲ့ဒီချာလေးလေးစစားလေးခေါ်ယူပြီးတော့ပေးရတဲ့အတွက်လည်းဒါကျေလက်ပြီးဖြစ်ပါတယ်ဒါကတူးရှင်းပြသွားတဲ့လူတွေကိုလည်းဒါတကယ်ဝမ်းသာပါတယ်နောက်ထပ်လည်းဒါကျေးဇူးရှင် customer တွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့အဲချက်ပြီးတော့ကျေးဇူးတုံ့ပြန်မွေးတွေချက်ပြီးတော့လုပ်ပြီးတော့ကျင်းပပြီးသွားမှာပါဒီတစ်နှစ်လုံးသာအတွက်ဆိုတော့7သိန်းပေါင်း9000ဘူတော့ရှိပါသေးတယ်လို့7သိန်းတရာကန်တူးရှင်တရာတော့မပြောစရာကြီးဆိုဒီဒီတနေ့တည်းမှာပဲဟိုခုန like and share လုပ်တဲ့ top fan ကိုလည်းပေးသွားမှာเนาะဟုတ်ကဲ့ပါပြောစရာကြီးကိုစားဟောကိုစားတဲ့ကိုစားတဲ့အောင်ပါဟုတ်တန်တန်ဝင်ကိုစားဆီမတန်တန်ဝင်ကိုစားမင်္ဂလာပါကိုဟောဘာများတော့ဆက်ပါလေမတန်ဝင်ဩဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဝမ်းသာပါတယ်ခေါင်းယူပါတယ်ကိုဟုတ်ဟုတ်ဆန်းစီလေးလည်းခင်ဗျာပါပေးပါဟုတ်ပြောပါရဲ့ဒါတိအောင်ပြောပြပါလူလည်းရမလို့ပထမတော့ဟုတ်အညာစတိဖော်ပုံသက်ပြီးကြာကြောင်းကြတဲ့အဲ့လိုပါဟုတ်လားပုံမျိုးလေးဆိုပို့ပြမှာပေါ့ဟုတ်ကဲ့ဘယ်နံပါတ်နဲ့ပေါ့လားဟုတ်တယ်ဟုတ်မျိုးသမီး live stream ကြီးတိုင်းတော့မျက်ကုံးတော့မလုပ်ပါဘူးမလုပ်ပါဘူးဝယ်ပေးခြင်းတာပေါ့ဝယ်ပေးခြင်းတော့ဝယ်ခြင်းတော့သူအနေနဲ့တိတ်ဟိုင်းတော့ဟုတ်လားအော်စူးစောင်းမိတာဖြစ်တော့အာဝမ်းသာတော့ဝမ်းသာပါတယ်စေရင်လူမျိုးလေးအထူးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီတမကလည်းတူတဲ့အောင်လုပ်ပါတယ်ကောင်းအားရလည်းကောင်းပါတယ်ဟုတ်ကိုလိုလည်းဒီတမကရတနာအများကြီးစူးစောင်းနေပါသေးတယ်ဒီရတနာပြပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီနေ့တမကပါကျေးဇူးတင်ပါ7300တရားကုန်ပြီပါတယ်ကိုကုန်ပြီလက်ကုတ်တယ်များ